ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှပြဲကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့မြောင်းလိုင်းဘဝအယူမီဝိုင်းဖြစ်နေပါပြီတဲ့။မြက်ကလေးစံပြဗရာမီလူဖြစ်ပါပြီတဲ့။ပူကြီးဟောင်းနေမျိုးစဉ်မင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်သူဆက်တော့ဘူးငလန်းကြောင်းကြီးအရာရောနိုင်ငံဖြစ်ပေါ်နေတဲ့လက်ရှိခုခံတော်လှန်စစ်တပ်ဘွဲမှာကျွန်တော်အနေနဲ့ပါဝင်ဆွမ်းဆောင်ထမ်းဆောင်နိုင်မဲ့အကြောင်းတရားအကျိုးတရားပညာပိုင်းဆိုင်ရာအနေထားတွေအရာရောကျွန်တော်စူးစမ်းနေစေကာလဖြစ်ပါတယ်အဲ့တော့ဒီအခု We Fight for Freedom ဆိုတဲ့ page ကိုကျွန်တော်ရှေ့ဆက်ပြီးတော့တုံ့ပြန်သွားနိုင်ဖို့ပြင်ဆင်ဆောင်ရွက်နေပါတယ်အခုမူရင်းရှိပြီးသားနေမျိုးစဉ်ဆိုတဲ့ page ကအဲ personal account ဖြစ်တာလည်းပါတယ် follower 6000ကျော်ရှိပြီမြဲ Facebook က reach short ချခံထားရတာတွေနဲ့ restrict လောက်ခံထားရတာတွေကြောင့်တိတ်ပြတ်နှံ့မှုမရှိဘူးဖြစ်ပါတယ်ပြီးတော့ဒီ page က page ကိုအခုထောင်လိုက်ခြင်းကြောင့်တကယ်၍သာပြည်သူလူထုတွေနိုင်ငံတကာရောက်ပြည်သူတွေကကျွန်တော်ထံကိုဒေါ်လာရင်းထံကိုထောက်ကူပံ့ပိုးပေးခြင်းနဲ့စိတ်ဆန္ဒရှိတဲ့အခါဒီ page တွေကနေ Facebook follower တွေအတဆင့်ကူညီထောက်ပံ့ပေးနိုင်တဲ့ monetization ပေါ့နော်ငွေကြေးပါဝင်ကူညီနိုင်တဲ့အခွင့်အလမ်းရရှိမှာမို့လို့ဒီ page ကိုကျွန်တော်တည်ထောင်ရခြင်းဖြစ်ပါတယ်။ဘာလို့ဆိုတော့ကျွန်တော်တို့ဆက်ဆက်သွားမဲ့ဒေါ်လာရင်းလမ်းကြောင်းအရှိန်မှာလူတို့ရဲ့ထောက်ခံပါဝင်မှုကိုစိတ်သက်ကောရံမုံငွေရပါကျွန်တော်တို့အမြောက်များလိုအပ်ပါလိမ့်မယ်။အဓိကပဲယုံကြည်မှုပေါ့ဘယ်သူပါဝင်တဲ့ဥဆောင်တဲ့ဘယ်လိုလှုပ်ရှားမှုဟာယုံကြည်မှု credibility အရနော်ပြည်သူတိုင်းသားအလုံးရဲ့ထောက်ခံမှုလေးစားမှုရတယ်လဲဆိုတဲ့အချက်ကလည်းတော်လိုက်တာသွားမှုရေးကြည့်ပါတယ်ဒါကြောင့်ကျွန်တော်အခုဒီ page ကိုစတင်စမ်းသပ်တည်ထောင်ပါတယ်ကျွန်တော်ဟိုဘက်စာမျက်နှာမူရင်း personal account မှာတင်ပြနေကြဖြစ်တဲ့လူပိသားသောလူအပိုင်းလေးတွေကိုလည်းပဲကျွန်တော်ဒီ page ကနေဆက်လက်ပြီးတော့ထုတ်လွှင့်သွားနိုင်အောင်ကြိုးစားပါမယ်ဟိုဘက် page မှာတော့ပြန်လည် copy ကူးပြီးတော့ဒီတိုင်းဗီဒီယိုပဲ upload ပြန်တင်ပေးပါမယ်။ live ကိုဘာကြောင့်တင်ရသလဲဆိုတော့ live ကဘာလို့ပြောမလဲဆိုတော့ဟိုမူပိုင်ဆိုင်မှုအရာပေါ့နော် credibility အရာ live လင်းတာကဒါတည်ထားတဲ့မူရင်းဖြစ်တဲ့တကြောင့်ဒီ ownership အရာကျွန်တော်တို့ကခိုင်မာမှုရှိပါတယ်။ဒါကြောင့် live ကိုဦးစားပေးပြီးတော့ပြောဆိုရခြင်းဖြစ်ပါတယ်။အဲ့တော့ဒီမှာတက်လာတဲ့ justice government message ရေးလာတဲ့မိတ်ဆွေတွေရော AKP ရောအားလုံးကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့လည်းကျန်တဲ့မိတ်ဆွေများကိုလည်းဖြန့်ဝေပေးပါဦးကျွန်တော်ကတော့တော်လိုင်းနယ်ပယ်မှာအခုမှဒါတလခွဲမပြည့်သေးပါဘူးပေါ့နော်အဲတလခွဲလောက်ပဲကျွန်တော်ရှိသေးတယ်ပေါ့ဆိုသေးတယ်เนาะအဲ့တော့ဟိုကျွန်တော်ဝိုင်းဝန်းကူညီပေးပါဝိုင်းဝန်းဝန်းရံပေးပါအကြံဉာဏ်ဝိုင်းဝန်းထောက်ကူပေးပါသတင်းချက်လက်ဝိုင်းဝန်းစုဆောင်ပေးပါကျွန်တော်အခုကြီးမားကျယ်ပြန့်တဲ့ဆန်းဆောင်ရည်ဖြစ်သည့်ကျွန်တော်ချိတ်ဆက်စီစဉ်နေတာတွေရှိပါတယ်။တင်းနှန်းတွေတက်ရောက်ဖို့တက်ရောက်နေတဲ့အနေအထားတွေရှိပါတယ်။အဲ့တော့ထဲကနိုင်ငံအတွင်းကယုံကြည်ချက်အနေငယ်ရောကြသွားတဲ့မိတ်ဆွေတွေကိုယုံကြည်မှုအားမလျော့သွားပါနဲ့။ကျွန်တော်တို့တွေအင်ကုန်အားကုန်အစွမ်းကုန်ကြိုးစားနေပါတယ်။နော်ဖြစ်ပေါ်နေတဲ့အခြေအနေတွေအားလုံးကိုပြည်သူလူထုခံစားနေရတဲ့လက်ရှိအခြေအနေတွေအားလုံးနှီးပါးကိုကျွန်တော်တို့သိပါတယ်။ပြည်ထဲမှာဘယ်နေရာမှာဘာဖြစ်နေလဲဆိုတာကိုလည်းကျွန်တော်တို့သိပါတယ်။တော်လိုင်းတပ်ဖွဲ့ဝင်တွေနဲ့ UG เนาะ underground လှုပ်ရှားနေတဲ့မြေအောက်ပျောက်ကြားအဖွဲ့တွေရဲ့အခက်အခဲတွေနဲ့သူတို့ရင်ဆိုင်နေရတဲ့နေထားတွေကိုလည်းကျွန်တော်တို့သိပါတယ်။ပြည်သူလူထုကထောက်ဖို့ကျွန်တော်တို့ကိုတော်လိုင်းကိုကူညီခြင်းပေမဲ့တော်လိုင်းကိုပါဝင်ခြင်းပေမဲ့ဒီဘန်ဆက်သွယ်မှုအခြေအနေတွေစင်ကတ်မှတ်ပုံတင်မှရမယ်ဆိုတဲ့နောက်ကွယ်ကထိန်းချုပ်ထားတဲ့အနေထားတွေတဖြည်းဖြည်းနဲ့သူတို့တွေလမ်းမိုးချေလည်ဖို့မျိုးပြတစ်ခွက်ခွက်ခွက်သာစီးပိုးအုပ်ချုပ်နိုင်တဲ့အနေအထားတွေကြောင့်မျိုးပြကပြည်သူအများစုမှာအကြက်တဲတွေရှိတယ်ဆိုတာကျွန်တော်တို့နားလည်ပါတယ်အဲ့တော့ဘလို့အကြက်တဲပဲရှိရှိမျိုးပြကကျွန်တော်တို့မိဘပြည်သူတွေအနေနဲ့ဒီ6ချား
เจ้าแล้วอ๋อแต่พี่ไปปงตัวเนี่ยออกมายิ่งพามาตัวบุหรี่ไปเลยเจ้าช้าเสียนี่เดียวเจ้าแล้วเสียชีนี่เดียวชีมีเดียวที่คุกคุกพี่ตัวนั้นเนี่ยสูเร่ที่พี่ซีโต้การีออกมาเจ้าพี่เดียวเจ้าเช่นมาจ้าพี่เดียวเจ้าเช่นมาตายยามาตัวบุจันรู้ต้องสูบยาสิอ๋อตัวคุกตัวจันรู้ลูกคุกันตัวนั้นเสพเสพคุกันชีโมยเสพไปหาตีจาระรอลงเงี้ยเลยเจ้าแล้วเราเนี่ยเชี่ยอ๋อโตจีโก้เชี่ยมีอะไรนี่ท้าลูกเปลี่ยวเลยไป โตจีกูเชี่ยมีอะไรอะกูที่แชมป์ปีเนี่ยมาสูเลยเนาะเพื่อเนาะไปมาหาไม่ต้องพูดเนี่ยด้วยต้องซื้อหนี้ไปเจ็ดตัวพี่เนาะเพราะฉะนั้นแชมป์เป็นสกังเสียนะกูก็มาลืมเล่าเอ็งอาร์เนี่ยกรณีพี่เนี่ยมาเลยที่นานีจะใครมาคุยมาเลยที่นานีไปบ้านจังหวะที่นานีเลยเชียงตอนนี้นายได้มาเลยที่นานีที่นานีเชียงมาแชมป์ปีเนี่ยมาเลยเสมาดีดีถ้าพูดอย่างบุกระดกมีเอ็งอาร์ดีสูบไปสี่เดือนพี่เนี่ยทุ่งเนี่ยมาดีเชียงนี้มาเอาไว้รัชชาเป็ก
Miao di ne do ne pada de ting ne pada de hari gule piala weibo terus ye sim rasanya Ukraine sikit minum Cina jauh piala weibo sudah dering gule alam jati abis separe. Jadi apa sih miao ni ya pema selainnya bisi tahu bini dia dika eh azu GP de rasah kurai macam agen piulai ramah pide. Jadi mah miao ni ne Yumi wine pini lah dijawal. Udua nausung pelatih tu juzan ni le jenol bahaya dering ale sero. Opinion ulu, po dahin dah, yudah le, no, dekai gua Anderson, apa yang kini ni, po dahin dah le gua, pada ini, tapi kah, di dalam Josie Barry ni, gua senyap dah le, kongsong ni gua, tumpi gua, po uli gua, po dahin dah le gua, lantas ada sen baby lo, tu ye kukan tu, pi di, paman sedar tema, teh tu yang tung cawi, pi tu gua, ni nanti siapa, juzan ni le sura, dekian cale di le, jahwa. Orang cina apa buat dah ini juga mana mami alangku lili zada panjang je mana, pasi melayu ha, tiada window, kaki uzi jualan mahupu, tu yang lagi anak tinggi halabe, tu kurang Yesus, tu ruk kurang Yesus piatan mi, aku piat demi piat, nampaknya posisi boleh ni nyucem siu, nengen orang tamra bawa nengen orang timing apa gua bawa, kau tahu ni gua pasi tinggi tahun tu encah raja halabe, beri ubre cilen ma, menyibu tu malay lupa ngom siu. Aduh, tu lalu demi alam di, luar ubi ya le, lama luar chore. Sarai dia apa insanya, kucing dia apa insanya, gongsong buka insanya le, lama mayone. Biro biro susu dia lalu, tanya dah silung nyinyu mupu, biro kue susu le, terus kurang cuci jono le, cenderle le, lama luar chore biro, tanya dah silung nyinyu mupu, biro kue aw, bau tanya dah ligu, tung cha biro. Siang bima, siang tenor cha, lenda kain tapori ne, beri beka apa buah aw. Kerana ini dia kata cara tolong itu pun ini beri berkah cipu awal, melayan ha, oh dah dari ye, ni apa dia, uang kanti ku kain ke zahbiro, selebiro, tu itu dah mu, siapa ni mah pandi bu, sampai ni barai, dari gula jono lu tu di tahbiro, siapa ni nega, oh siapa, wah, aku bu, dah ini aku ha, lelak do bilang tu di cipu dah dah subiro, pasi melayan lu ye, mana melayu, senjut bu, dah cipu, jua bija zilu barai. Alungu, jadi mana? Jangan di base ko, jangan mesti mian alungu. Wenya upido, cikse pinang jauh, selep champion pija sijum mana? Alungu, liza kuih barak mian. Pidu kugan tolan se, jadi awam mame, macam ke mana awalan tubi, mubah di di ko, pidu kagui tapu mian, cide tengbai po, lawsi lawali mian. Alung, jozobu, luar ni apa guan sawai po ne, senho mian lah mian, siji ko. Sekarang jualan ini boleh biar ni betul-betul arah, ada pihak tahu, cina boleh, cina tipe je mana.